Hi အားလုံးပဲမင်္ဂလာပါဒီနေ့တော့မီးအလေးတစ်လုံးကိုပြုပြင်ကြည့်မှာဖြစ်ပါတယ်ဆက်လက်ရှုစားအားပေးကြပါအောင်ဒီမှာမီးအလေးတစ်လုံးရောက်လာပါတယ်ဟုတ်ပါဝါခလုတ်လေးဖွင့်ကြည့်မှာဖြစ်ပါတယ်ပါဝါခလုတ်လေးဖွင့်လိုက်ပြီမဲ့မီးကတော့လုံးဝမလင်းဘူးဖြစ်ပါတယ်အဆုံးထိတန်လည်းမလင်းပါဘူးပြန်ပြီးတော့ပိတ်လိုက်ပါမယ်ပြီးအားလေးတွင်းကြည့်မှာဖြစ်ပါတယ်မီးအိမ်မှာပလတ်ချိုလေးထိုးထားလိုက်ပါပြီပြီးပလတ်ခုံမှာဒီပလတ်ချိုလေးထိုးကြည့်မှာဖြစ်ပါတယ်ဒီပလတ်ချိုလေးထိုးလိုက်ပါပြီအဲ့တော့မီးအိမ်လေးကတော့အားဝင်နေတာကိုတော့တွေ့ရပါတယ်အားဝင်တဲ့မီးဒီလေးလင်းနေတာကိုတော့တွေ့ရပါတယ်အားသွင်းထားတဲ့ချိန်မှာမီးလေးတစ်ချက်ဖွင့်ကြည့်မှာဖြစ်ပါတယ်အားသွင်းထားတဲ့ချိန်မှာတော့မီးလင်းတာကိုတွေ့ရပါတယ်ဒါဆိုရင်တော့ဒီမီးအိမ်ကတော့ဘက်ထရီအားနေသွားတာဒါမှမဟုတ်ရင်ဘက်ထရီမကောင်းတော့တာဖြစ်နိုင်ပါတယ်ဒါလေးကိုဖြုတ်ကြည့်မှာဖြစ်ပါတယ်မီးကလုတ်လေးပြန်ပိတ်လိုက်ပါမယ်ဒီမီးအိမ်လေးကိုဖြုတ်ဖို့အတွက်ဒီ hour screw လေးလုံးကိုဖြုတ်ထုတ်မှာဖြစ်ပါတယ်။အဲ့တော့ screw လေးတွေကိုဖြုတ်လိုက်မှာဖြစ်ပါတယ်။ဒီအောက်မှာရေးထားတာကတော့ input voltage ကတော့ AC သူသုံးစွဲတဲ့ voltage ကတော့ AC 130နဲ့240 volt ဖြစ်ပါတယ်။သူ current ကတော့ 0.15 ampere ဖြစ်ပါတယ် DC input ကတော့6 volt DC နဲ့အားသွင်းမယ်ဆိုရင်6 volt 0.5 ampere ဖြစ်ပါတယ်စကူလေးတွေတော့ဒီမှာချုပ်ထုတ်ထားပြီးဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒါလေးကိုချုပ်ထုတ်မှဖြစ်ပါတယ်ဟုတ်ဒီမှာဘက်ထရီကြိုးတွေကပြတ်နေတာကိုတွေ့ရပါတယ်ဘက်ထရီကြိုးတွေနှစ်ချောင်းစလုံးပြတ်နေတာကိုတွေ့ရပါတယ်ဘက်ထရီဘိုးအားဘယ်လောက်ရှိသေးလဲဆိုတာကိုကျွန်တော်မီတာလေးနဲ့တိုင်းကြည့်မှာဖြစ်ပါတယ်ကျွန်တော်မီတာကို DC 20 volt မှာထားလိုက်ပါတယ်ပြီးရင်ဘက်ထရီကိုတိုင်းကြည့်မှာဖြစ်ပါတယ်ဘက်ထရီကနှစ်ဘုတ်ကြော်လေးပြနေတာကိုတွေ့ရပါတယ်။အဲတော့ကျွန်တော်ပြန်ပြီးတော့ခဲဆော်တက်ဆင်ကြည့်မှာဖြစ်ပါတယ်။ကြည့်ခဲဆော်တက်ဆင်ပြီးလို့အားသွင်းလို့ရတယ်ပြန်သုံးလို့ရတယ်ဆိုရင်တော့ဘက်ထရီမလဲတော့ဘူးဖြစ်ပါတယ်။အကေဘက်ထရီကပြန်ပြီးတော့ခဲဆော်တက်ဆင်ပြီးလို့ဘက်ထရီအားမခံဘူးဆိုရင်တော့ဘက်ထရီလဲပြရမှာဖြစ်ပါတယ်။ဘယ်လိုလဲကျွန်တော်တို့ဒီမှာကျိုးလေးတွေကိုပြန်ပြီးတော့ခဲဆော်တက်ဆင်ပေးမှာဖြစ်ပါတယ်။ပြန်ပြီးတော့ခဲဆော့တက်ဆင်ဖို့အတွက်ဘက်ထရီငုတ်လေးတွေကိုခဲဆွဲအောင်လို့တန်ရှည်လေးနဲ့လေးလုပ်ပေးပါဖြစ်ပါတယ်ဒါလေးနဲ့ချစ်ပေးနေတာဖြစ်ပါတယ်အရင်ဆုံးဒီဘက်ထရီမှာတမ်းမဲ့ဝါယာနှစ်ချောင်းကိုခဲလေးကျွေးမှဖြစ်ပါတယ်ပြီးရင်ဘက်ထရီမှာပေါင်းနှုံးမှအောင်ပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်။ပြီးတော့အနှုတ်ကိုဒီမှာတက်ဆင်ပေးမှာဖြစ်ပါတယ်။ဒီအပေါင်းဒီဘက်ကျမ်းမှာတက်ဆင်ပေးမှာဖြစ်ပါတယ်။ဘက်ထရီကိုတော့ကျွန်တော်ပြန်ပြီးတော့ခဲဆော့တက်ဆင်ပေးတာဖြစ်ပါတယ်
မြဲလောက်ပြီလို့ယူဆပါတယ်ဘက်ထရီပြန်ပြီးတော့တက်ဆင်ပြီးဖြစ်တဲ့အတွက်ကြောင့်မီးလေးတစ်ချက်ဖွင့်ကြည့်မှာဖြစ်ပါတယ်မီးလေးလဲအောင်တွေ့ရပါတယ်ဒါဆိုရင်ဒီမီးအလေးကဘက်ထရီကျိုးပြုတ်နေလို့မီးမလဲတာဖြစ်ပါတယ်အဲတော့ကျွန်တော်ပြန်ပြီးတော့တက်ဆင်ပြီးတော့အားသွင်းကြည့်မှာဖြစ်ပါတယ်ဒီခလုတ်လေးပြန်ပိတ်လိုက်ပါမယ်ဒီစကူလေးပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်ပြီးရင်ဒီမေးလေးကိုအားပြန်ပြီးတော့တွင်ကြည့်မှာဖြစ်ပါတယ်ဒီမှာဒီပလက်ချိုလေးတားလိုက်ပါပြီဒီမီပလက်ခုံမှာပလက်ချိုလေးတားလိုက်ပါတယ်ဒီမှာအားဝင်နေတဲ့မီလေးတော့လိမ့်နေတာဖြစ်ပါတယ်အားဝင်နေတဲ့မီတွေကတော့လင်းနေပါတယ်။အဲတော့ကျွန်တော်အားသွင်းထားကြည့်မှာဖြစ်ပါတယ်။လောလောဆယ်တော့ပြန်ပိတ်လိုက်မှာဖြစ်ပါတယ်။ပိတ်လိုက်ပါပြီ။ပြီးရင်ကျွန်တော်ဒီပလက်ချိုးဖြုတ်ထားတဲ့အချိန်မှာဒီခလုတ်လေးတစ်ချက်ဖွင့်ကြည့်မှာဖြစ်ပါတယ်။ဒီအိမ်လေးလင်းပါတယ်။ဒါဆိုရင်ပြန်ပိတ်လိုက်မှာဖြစ်ပါတယ်။ဒါဆိုရင်ဒီမေးအိမ်လေးရဲ့အဓိကပြချက်ကတော့အထဲမှာဘက်ထရီကျိုးပြုတ်နေလို့ပါဝါဖွင့်လိုက်ချိန်မှာမီးမလင်းတာဖြစ်ပါတယ်။ဒီပလက်ချိုးတတ်ထားတဲ့အချိန်မှာတော့မီးလင်းတာကိုတွေ့ရပါတယ်။အခုတော့ဒီပြုတ်နေတဲ့ဘက်ထရီကျိုးလေးတွေကိုပြန်ပြီးတော့ခဲဆော့တက်ဆင်ပေးလိုက်တဲ့အခါမှာမီးပလက်ကျိုးမထိုးထားပေမဲ့လည်းဒီမှာမီးကလုတ်ဖွင့်လိုက်ရင်မီးလင်းတာကိုတွေ့ရမှာဖြစ်ပါတယ်မီးအိမ်လေးကိုကျွန်တော်တို့4နာရီ5နာရီလောက်အားတွင်ပြီးတဲ့အခါမှာအားရှိမရှိမီးဖွင့်စမ်းကြည့်မှာဖြစ်ပါတယ်အဲတော့မီးကလုတ်လေးကိုကျွန်တော်တို့ပြန်ပိတ်လိုက်ပါမယ်ဒီမီးပလက်လေးဖြုတ်လိုက်ပါမယ်ပြီးမီးကလုတ်လေးဖွင့်ကြည့်မှာဖြစ်ပါတယ်မီးကတော့တော်တော်လေးလင်းအားကောင်းတာကိုတွေ့ရပါတယ်ဒါဆိုရင်ဒီမီးအိမ်လေးကဘက်ထရီကောင်းသေးတာကိုတွေ့ရပါတယ်အထဲမှာကျိုးပြတ်သွားလို့မလင်းတော့တာပါဝါမလာတော့တာဖြစ်ပါတယ်ခုကတော့အားတွင်းလို့လည်းရပြီမီးရလည်းလင်းအားကောင်းတာကိုတွေ့ရပါတယ်အဲတော့အခုတော့မီးရတဲ့တိုင်းအားလုံးစင်ပြေကောင်းမွန်သွားပြီဖြစ်ပါတယ်မီးလည်းလင်းနေတာကိုတွေ့ရမှာဖြစ်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲ။လာရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့။